နက်တူတူ channel ကိုကြည့်ရှုအားပေးနေကြတဲ့မိဘသူများအားလုံးနဲ့မင်္ဂလာပေါင်းနေကြပါမယ်ရှင်။ဒီမို့ကနက်တူတူ channel ကလည်းအသက်ရှင်နေဖို့ထောက်ရတဲ့ဆက်ပေးနေတဲ့အစီအစဉ်ကောင်းများစွာရမှာအစီအစဉ်တစ်ခုဖြစ်တဲ့မင်္ဂလာတရားမင်္ဂလာစကားအစီအစဉ်ကိုတင်ဆက်ပေးရမှာဖြစ်ပါရှင်။ဒီမက်ပါဆိုရင်လည်းတိမက်ဖွေရသာသမိယကထာအပိုင်း158ကိုရွှေဘုံစီတော်မိကဲ9ရက်ဝင်ဓမ္မတာကိစ္စအဖွဲ့ချုပ်အတွင်းမှဖြစ်တဲ့ဆရာဦးစန်းလေးဆင်ကျောင်းနဲ့ပြည်စုံမြင့်ရတက်ဆက်ပေးပါမှာဖြစ်ပါရဲ့ရှင်။ဒါကြောင့်မို့ဆက်လက်ပြီးတော့ကြည့်ရှုအပ်ပေးကြပါမယ်ရှင်။ကျေးဇူးပါပါရှင်။ဆက်ကြပါဆရာဒီကနေ့တော့မင်းရထားတာဒီမိဘနှစ်ခုပေါ့နော်။မိဘနှစ်ခုရောက်နေပါတယ်ဆရာ။အဲ့တော့ပထမဆုံးမိဘလေးကိုဖတ်ပြပေးပါမယ်ရှင်။အဲ့တော့ဒီပထမဆုံးမိထားတာတော့ဦးမျိုးခိုင်ရမိထားတာပေါ့နော်။သူကတော့ကမာရွတ်တီးမိမာလမ်းမှာနေထိုင်ပါတယ်တဲ့။ဆရာကိုတစ်ခုတော့မေးချင်ပါတယ်တဲ့။တရားအားထုတ်တဲ့ပုဂ္ဂိုလ်အတွက်တရားဆက်တည်မှုနဲ့ဒိဋ္ဌိပြောင်းအောင်နှလုံးသွင်းမှုဆိုတဲ့အပိုင်းနှစ်ပိုင်းမှာဈေးပိုင်းကပို့ပြီးတော့အရေးကြီးပါတယ်ခင်ဗျာတဲ့။ကျေးဇူးပြုပြီးတော့ရှင်းပြပေးစီလိုပါဆိုပြီးတော့မိထားတာဖြစ်ပါတယ်ဆရာ။အဲ့တော့ဒီမိကုန်းလေးနဲ့ပတ်သက်ပြီးတော့ဆရာအနေနဲ့ရှင်းပြပေးပါရှင်။ညတော်ညရှင်ဟောရတဲ့တက်ပြောနော်ညတော်ညရှင်ကသာဒုဒ္ဒတိရန်ဒုဗ္ဗေညောတဲ့သိတိကတံဒီဝတ္တိပြောပါတယ်သိမလားသာဒုဒ္ဒတိရန်မစင်ကြယ်သောတိရာရှိသောဒုဗ္ဗေညောပညာအားနည်းသောပုဂ္ဂိုလ်ပြီးတဲ့သိတိကတံသိတိမြို့သမားကြီးကိုနောက်ဝတ္တိမရတာဘူးပဲမြန်မာလူပြောရင်တော့တိရမစင်ကြယ်တဲ့ပုဂ္ဂိုလ်ကပညာအားနည်းသွားတယ်။ပညာအားနည်းတဲ့အတွက်သမာဓိတည်တည်မရ။သမာဓိတည်တည်မရတဲ့အတွက်သုနှောင်းတရားကိုမမြင်နိုင်။သုနှောင်းတရားမမြင်နိုင်တဲ့အတွက်ဥဒုက္ခကမလွတ်ဘူးလို့ပြောရတာ။အဲ့တော့ဒီပါဠိတော်မှာကြည့်ရင်ဈိကကဈိကနဲ့ဈိကစင်ကြယ်မှုလို့ရတယ်။ဘုရားကဒိဋ္ဌိကျောအောင်နှလုံးသွင်းတယ်လို့ပါလို့ပြတာပညာကံ။အဲ့ဒီပညာကံရောက်ဖို့အတွက်ဈိကဟာခြေတံဖြစ်တယ်။ဒါဖြစ်ရင်ဒီဈိကမှာဘယ်လိုပြန်ဆန်းစေရမှာပေါ့နော်။ဈိကရှိရင်ပြီးရောတာမဟုတ်ဘူးဆန်းစေရ။အဲ့ဒီကဘယ်လိုဒီကလဲလို့ပြောရင်ဟိုရရချေလိုမျိုးသူများခိုင်းလို့စောက်တည်လာတဲ့စောက်တည်လိုက်တဲ့ဒီကမျိုးဟာသရအားလည်းနေတယ်ဒီကလည်းမတတ်ဘူးဘယ်လိုဒီကမျိုးမဟုတ်ဘူးနောက်တော့ဒီကစောက်တည်ပြန်တော့လေဒီကရဲ့အကြောင်းအရာကြီးကောင်းစွာမသိပဲနဲ့ကောင်းစွာစိတ်ကမြန်သွမှုမဒီကကိုမရှိမဲနဲ့တနည်းပြောရင်ကျွန်တော်တို့တဲ့ဟိုဒီကကြီးရဲ့အံပန်းလေးတန်တာဝဋ်တဒုက္ခတော်ဝန္ဒနာထာယစိတ္တရဏိနသဟကျင်္ဂသမဏကတ္တသုမောအာဇီဝထပကတိယသုမောနဝကသမဏကတ္တတိယပေါ့နော်အဲဒီလိုမျိုးတန္တရဝဋ္ဌဒုက္ခတော်မပါပဲနဲ့ဆိုရင်သူကသာသနာအတွင်းတည်တာမဟုတ်ဘူးတန္တရာဝဆင်းရကလွတ်မြောက်မှုဆိုတဲ့ဟာပါမှာဒီတိရအာကောင်းနမဟုတ်ရင်ဟိုမြေလူပေါ့ဗျာမြေပေါ်မှာဆောက်ဦးဆောက်မယ်ဆိုရင်မြေတော့မြေညက်မှာဆောက်ဦးကဆောက်လို့မလွယ်ကျင်ဖို့မလွယ်တိရအခြေခံဖြစ်တဲ့အတွက်မြေကြီးနဲ့တူတယ်တိရမြေရာဖြစ်ပေါ့နော်အဲတော့တိရအခြေခံရှိမှသာရှင်းသောအရာတွေကမပြီးသေးတဲ့အရာမရှိဘူးလို့ဘုရားရှင်ကလည်းအမှန်ခံတယ်။တော့ဘုရားရှင်ဟောတယ်ဆိုရင်တော့အမှန်တရားအကြောင်းရှိတယ်။တိရဝတ္တောကိဉ္ဏမကံမနတ္တိသတိလို့ပြောတယ်။တိရဝတ္တောတိရနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ကြီးကိဉ္ဏမကံမနတ္တိသတိမပြီးသေးတဲ့အရာမရှိဘူးလို့ဘုရားအမှန်ခံတယ်။ဒါတော့တိရသည်ဉာဏ်ကြီးရဲ့လူတဲ့အခြေခံဖြစ်တဲ့အရေးကြီးလို့ဖြစ်တယ်။ဒါဖြစ်ရင်ဥပမာလေးတစ်ခုပြောမယ်။ဟိုမြေဦးတစ်ခုမှာအဆောင်ဦးကြီးကျက်ခံရတဲ့အဆောင်ဦးတစ်ခုကိုတည်ဆောက်မယ်ဆိုရင်ကျွန်တော်တို့မြေကိုရွေးရတယ်မြေရောမြေညက်လေဟိုမကောင်းမွန်တဲ့မတန်ရှင်းတဲ့မြေလေပေါ်ဆောက်တည်လို့မရအောင်အဲ့တော့မြေကိုဘာဖြစ်လဲခိုင်မာမှုရှိအောင်ပြည့်လည်မှုရှိအောင်မြေရဆန်းရတာပေါ့နော်ဒါဖြစ်ရင်အဆောက်အဦနဲ့မြေမှာမြေကြီးကအဆောက်အဦနဲ့တာဝန်လားလို့မြင်နေတယ်ဒီလိုတော့လည်းမဟုတ်ဘူးပေါ့နော်ဆိုလိုတာကခိုင်မာမှုတည်ရမြေရဖြစ်မှုအတွက်ကမြေကြီးကအဆောက်အဦနဲ့တာရည်တည်ရမြင်ရတယ်လောက်ပါမှုထယ်ဝါမှုခံ냐မှုအသုံးဝင်မှုရရင်တော့အဆောင်ဘူးကမြေကြီးရဲ့တာရယ်ဒါကြောင့်ဘုရားရဲ့ဝါဒကဝိပဿနာဝါဒဆိုတာဟိုအခုလည်းကိုယ်စိတ်ကိုင်းမှုမရဝေဖန်ပိုင်းခြားပြီးတော့သူ့ဉာဏ်နဲ့သူ့ဉာဏ်ရမှာပေါ့ဒါကြောင့်ပညာနဲ့တရားမှာပညာဆိုတာပညာအထက်ဆုံးမှာရှိနေတာပဲတရားနဲ့မမြင့်မြတ်နိုင်တဲ့အခြေအနေတရားထက်အရေးမကြီးတဲ့အခြေအနေမှာတရားကိုဝက်တာပြရမယ်နော်တရားကအရေးကြီးတယ်ကောင်းပြီဒါဖြစ်ရင်ကျွန်တော်တို့ကြည့်မယ်ရှင်းကြည့်ပြဖို့အတွက်နှလုံးသားဆင်ခြင်မှုအဲ့ဒါကဘာလဲလို့ဆိုတော့ပညာကမ်းဖြစ်တယ်ဝိတ္တိနဲ့ပြောရင်ဒီလဝိတ္တိပြီးတော့မှစိတ်ဝိတ္တိပြီးတော့မှဒိဋ္ဌိဝိတ္တိပြီးတော့သင်္ခါဝိတ္တနာဝိတ္တိဒီလိုသွားတာပေါ့။ဒီနေရာမှာပြောချင်တာကတိဒိဋ္ဌိဝိတ္တိဆိုတာဒိဋ္ဌိမြဲတယ်။
ဒီကြောင့်ဝင်လို့ဒီကဓမ္မကြီးဆွဲတော့ဒီကလည်းမြဲပြီဓမ္မကြီးလည်းဆွဲပြီပြီးတော့မှဒိဋ္ဌိဝိသုဒ္ဓိတရားကနာယုတ်နဲ့ခွဲသွားပြီပြီးတော့မှသင်္ခါဝိတရဏဝိသုဒ္ဓိသစ္စာပရိက္ခာညာအကြောင်းကျိုးနဲ့တွဲမိသွားပြီဘယ်ဟာအကြောင်းနဲ့ဘယ်ဟာကြီးအဲ့ဒါလိုမိတော့မှအဲ့ဒီရောက်ပြီလားဓမ္မကြီးဝိသုဒ္ဓိဖြစ်တဲ့အဝိပဿနာအထုပ်အဲ့တော့ဆိုလိုတာကဒိဋ္ဌိဝိသုဒ္ဓိအဆင့်ဟာခုနကပြောတဲ့ဟိုဒိဋ္ဌိပြုတ်ယောနိတော်မနဲ့ဒီကာရလုပ်တာအဲ့ဒီချိန်မှာမလုပ်လဲဆိုနာယုတ်ကိုခွဲရောက်ပြီလားဉာဏ်နဲ့ပြောနာမလူပါပြည့်စုံတိုင်းဒါဖြင့်နာယုတ်ပွဲဖို့အတွက်ဒိဋ္ဌိဝိသုဒ္ဓိဖြစ်ဖို့အတွက်ဒိဋ္ဌိပြုတ်ဖို့နှလုံးသားမှန်မှုအတွက်ကပါလဲဆိုရင်နာယုတ်ကိုလက္ခဏာရန္တာပြုစုပရံတရကျခံလေးဓာတ်နဲ့သူကကြည့်တယ်အဲဒါလိုကြည့်မြင်လိုက်တာနဲ့ဒိဋ္ဌိကအော်တိုမက်တစ်ကလေးပွဲသွားတယ်ပြုတ်သွားတယ်လက္ခဏာရန္တာပြုစုပရံတရကျကဒါစာတန်ပိဇံနဲ့ဖြစ်နေတယ်အတိပ္ပယ်ဥပမာအနေနဲ့ပြောရင်ဥပမာသိပညာနဲ့ပြောမှာပေါ့ဗျာနော်ဘုံဝေဒာမြစ်ပေါ့ဒါမှမဟုတ်ရဘူးနာလည်းလွယ်ဆူလာနဖာဘောရာနော်ရှင်းပြီဆူလာနဖာကိုကျွန်တော်တို့အသုံးချမယ်တဲ့ဆူလာနဖာရဲ့ပြင်ကုသဘာဝကိုလေ့လာအဲ့ဒါကိုလက္ခဏာလို့ပြောတယ်ပြီးတော့မှဆူလာနဖာရဲ့အစွမ်းတတိကိုလေ့လာအဲ့ဒါကိုရတ္တလို့ပြောတယ်ဆက်ပြီးပြီးတော့မှဆူလာနဖာရဲ့အကျိုးတရားကိုပြောတယ်အကျိုးပေးနိုင်တာကိုကြည့်ရမယ်အဲ့ဒါပြည့်စုံပဋ္ဌာန်းလို့ပြောတယ်အကျိုးပေးတာပေါ့ပြီးတော့မှအခြေခံအကြောင်းပြရဆူလာနဖာရဲ့အဲ့ဒါကိုပဋ္ဌာန်းလို့ပြောအဲ့ဒီခြံလေးခြံကိုတိုင်းပင်ခြားခြားသိလိုက်တာနဲ့ဒိဋ္ဌိကပြုတ်သွားတယ်ဒါကြောင့်ဒိဋ္ဌိပြုတ်နေတိကျမရှိဘူး။ဒါပေမဲ့အခုအစဉ်တိုင်းဝိသုဒ္ဓိရဲ့နှွားရဲ့ဒီရာဝိသုဒ္ဓိ၊စေတဝိသုဒ္ဓိပြီးဒိဋ္ဌိဝိသုဒ္ဓိတော့ပါ။ဉာဏ်ရှင်ရဲ့နှွားရဲ့နာမရူပပရိစ္ဆေဒဉာဏ်ကခုနကလည်းဒိဋ္ဌိပြုတ်နေပဲပေါ့နော်။ဒါကြောင့်ဒိဋ္ဌိကိုတိကျနိုင်ပြီးဖြစ်သွားမှာမဟုတ်ဘူး။ဟိုတယုတ်ပိစီအောက်တယ်စနေကြပြတ်ပြီးပဲသက္ကာယတိတိကိုဒီလောက်ပြန်တော့ဟိုမှာဖြစ်မယ်။ဒါဒိဋ္ဌိကိုဉာဏ်ပြုတ်မတဏှာကိုနှောင့်ပဲမယ်မရဘူး။ဒါပြီးဗျာဘုရားဟောတဲ့ဆိုလိုတာကဒိဋ္ဌိပြုတ်တယ်လို့ဆိုလဲကွာဒိဋ္ဌိနဲ့ရှင်နေတဲ့မနောတ္တဗံဒိဋ္ဌိဝိကိတာပြုတ်လိုက်ပြုတ်သွားတယ်တဏှာမပါဘူးလို့ပြောချင်ပြောမယ်မဟုတ်ဘူးလောဘမရှိပါတယ်မှာဒိဋ္ဌိကတာတမယု၄ပါးရှိတယ်ကိုကြည့်ဦးပြပါဒိဋ္ဌိကတာတမယုကိုပြုတ်လိုက်တဲ့အတွက်ဒိဋ္ဌိရဲ့ရှင်နေတဲ့တဏှာလောဘတဏှာတွေအကုန်ပါသွားတယ်ဒါကစာတယ်မှသိတာပေါ့နော်မသိရင်တော့ဒိဋ္ဌိကဝိရင်ပြုတ်မယ်တဏှာကပဲကြမှာပြုတ်မှာလို့အဲ့လိုအဲ့လိုတိကျပြုတ်ပြီးတော့မရှိပါဘူးဒါကြောင့်ဒီတစ်ခုကိုကျွန်တော်အခု formulation ပြမယ်ပညာနဲ့ဒိဋ္ဌိပြုတ်ခြင်းဆိုတဲ့နှလုံးသွင်းမှုပေါ့နော်ပညာပေါ့ပြောရင်ပညာနဲ့ပညာပညာနဲ့ပညာမှာပညာကြောင့်တမာတိပညာဖြစ်ရတယ်လို့တမာတိပညာဖြစ်သွားပြီးတဲ့အတွက်အဲ့ဒီတမာတိပညာရဲ့ပေါင်းနာအစွမ်းနဲ့အဲ့ဒီပညာဟာလည်းပုံပြီးတောက်ပြောင်ဖြစ်ပြဲလာတစ်ခုနဲ့တစ်ခုအညာဉာဏ်တော်နဲ့ယူနေနောက်ခုနှလုံးအရေးကြီးတယ်ဘယ်ဟာပိုအရေးကြီးတယ်မပြောဘူးနော်နောက်ခုနှလုံးအရေးကြီးတယ်ပညာနဲ့ဒီဒီရဲ့ဆိုတာဖြစ်ကြတယ်ဟုတ်ကဲ့ပါဆရာအဲ့တော့ဆရာနောက်ထပ်လေးပုံလေးတစ်ခုကိုထပ်ပြီးမေးချင်ပါတယ်ဆရာ။ तू ကဒီတောက်ကလာပေါင်းငွေစောစောလမ်းမနေထိုင်တဲ့ဥအောင်နိုင်ကမေးထားပါဆရာ။အဲ့တော့ဒီမေးထားတာလေးကဒီပန္နိကဓမ္မနဲ့ဝိဝိကနိတိတာပေါ့နော်။အဲ့ဒီဒါနရောအကြောင်းသိလို့ပါတယ်။အဲ့ဒီဒါနနှမျိုးမှာဒေဒါနပုံပြီးတော့မြတ်လဲပေါ့နော်။ပြီးတော့ဒီဓာလေးတွေကိုတာနာခံနဲ့တကွာရှင်းပေးတော့ဖြေစားပေးစေလို့ပါတယ်။ဆရာဦးဆန်းလေးကိုလည်းချမ်းသာပါစေလို့ဆုတောင်းပေးပါတယ်ရှင်။လက်ဆိုရတာပေးပို့ထားဖြစ်ပါတယ်ဆရာ။အဲ့တော့ဒီမေးခွန်းလေးနဲ့ပတ်သက်ပြီးတော့ဆရာအနေနဲ့လည်းဖြေစားပေးပါမရှင်။ပဏိဒဒါနနဲ့ဝိဝတ္တနဲ့ဒီဒါနဖေဒါနပါလည်းလို့ပြောရနော်။ပဏိဒဒါနကိုအမှန်တမ်းပြောရရင်ဆောင်ပြမှာတိုင်ရိုက်ကြည့်စို့။သို့တော်ကလူပဇာနီးလို့ကရဏုပဇာနီးလို့ဌာနုပဇာနီးလို့လည်းပြင်ပြီးတော့ဟောကြားပြောကြရအောင်လို့ပြောတယ်။အနိဒာဒါနာတော့သဘေမှာတည်းရဲ့ပြုစု။ဝိမုဒ္ဒနေတိဒါနာတော့တည်းရဲ့ရှိတယ်။အဲ့ဒါကတော့ဝိသင်ရဲ့ကျင်းစွာနဲ့ပေါ့။ဝိသင်ရဲ့ကိုမပြည့်ဝဲနဲ့နိဗ္ဗာန်ကိုအာရုံပြုပြီးဆိုတဲ့ဌာနတော့အဲ့ဒါဒါဝိမုဒ္ဒစိတ္တဒါနာ။အဲ့တော့ပဏိဒဒါနာကတည်းရဲ့မရှိဘူးလို့ဆိုတာကမတွေ့ဘူးလို့ပြောတာကသူကခြုံပြီးတော့ယူရင်တော့ပုဂ္ဂိုလ်လည်းယူလို့ရတယ်။သဘောတရားလည်းယူလို့ရတယ်။ခုနကဝိမုဒ္ဒနိတိကြဒါနဆိုတာကတော့ဒီဟာသဘောတရားသက်သက်ပဲ။နော်ပါလဲဆိုရင်ခုနကဝိသင်ရဲ့ကိုယူနေတယ်။နော်ပြောလို့ပြီးတော့နိဗ္ဗာန်ကိုလည်းပြောလို့ပြောဝိမုဒ္ဒနိတိကြဒါနာ။ပဏိဒဒါနဆိုတာပဏိဒဆိုတာကိုပါလဲလို့ပြောတယ်။သမာဓိပြောရင်ပညာရှိပေါ့ဗျာ။အဲဒီပဏိဒဆိုတာကဝိညာဉ်ဇာနဲ့မတူဘူး။ဟိုဓမ္မကုံတော်မှာရှိတယ်။သစ္စတံဝိရိဒ္ဓပေါ်ဝိညာဉ်ကြီး။ဝိညာဉ်လိုပုဂ္ဂိုလ်တွေပဲသိတယ်။အဲဝိညာဉ်ကသမျိုး။ပဏိဒနိယံဓာတိပညာဝတိနာဝိညာဉ်။ပဏိဒကြတော့အဲ့ဗုဒ္ဓယံဒိဋ္ဌသုတစေညာဝေဒနာပညာဝေဒနာပဏိတောဒီတို့ကိုခွာချတယ်။အဲ့တော့ပဏိတမှာဟိုမင်္ဂလာထုတ်မှာလဲပဏိတံနဲ့သတိဝေဒနာပြန်နော်။နောက်ပြီးတော့ပဏိတဝိရဏီရောဆိုပြီးတော့ဘုရားတဲ့ပြောလို့တဲ့တရားတွေကိုဟိုသိနိုင်တဲ့ခံစားနိုင်တဲ့ပုဂ္ဂိုလ်တွေလည်းပြန်။ဒီတော့ပဏိတကိုယူရင်သူကအကြီးကြီး
ဆိုလိုတာကဥမာအရှင်ဘုဒ္ဓဒီခန္ဓာလိုက်ဒီမှာအာရုံလိုက်ဒီမှာဉာဏ်နဲ့သစ္စာလိုက်ဒီမှာပြည့်စုံလို့အကြောင်းဟုတ်ဒီမှုဒီနဲ့အဲ့ဒီပုဂ္ဂိုလ်ကပဋိစ္စမဲ့ဟောတာရဲ့ရှိဆုံးတယ်သူကခြေဝန်းခြေဝန်းတဲ့ခါကျတော့ဘုဒ္ဓခြေရနေပြီးတော့ဟိုဖရာရှင်ဒီဖရာကိုလည်းပဋိစ္စလို့ပြောခဲ့ရှိပညာရှိပေါ့နော်အဲ့တော့ဒီခြေနေတဲ့ခါကျတော့ဒီရခါလေးကသဘောတရားတစ်ခုပဲဘုဒ္ဓတန်တဲ့ပညာနိုင်ခြေတဲ့ခါကျတော့နည်းနည်းခက်တယ်ခက်တဲ့ခါကျတော့လွယ်တဲ့နည်းကိုကျွန်တော်ပြောပြအဲ့ဒီပဋိစ္စကိုပုဂ္ဂိုလ်ပိုင်းဆိုင်အောင်ဆယ်လိုက်ပေါ့နော်သဘောတရားဆိုင်အောင်ဒီတဲ့ဒီရတဲ့သဘောတရားဆိုင်ရတဲ့ရှေ့တော့ပေါ်လာလိမ့်မယ်။ဘာမှကြားရတယ်လို့တဏှိတာလို့ပါတယ်လို့သဘောတရားကောက်ပြီးသုံးဆန္ဒမာတိကဒုက္ခမာတိကဘာလပဏိတာသုံးတာရှိတယ်။ဘာလနဲ့ပဏိတာကိုဆွဲပြ။အဲ့ဒီတည်းမှာဘာလဆိုတာအဘိဓမ္မာဆိုတာ။အဘိဓမ္မာတဲ့နောက်ဝင်တဲ့ဒီမှာပေါ့နော်။အဘိဓမ္မာဆိုတာကိုပေါ်တယ်။လောရှိတော်နဲ့ပေါ်တယ်ဆိုတော့ဒီချက်ပါတော့တပါပေါ့။ကံကြီးတော်လို့ကုသိုလ်တွေဆက်တာပြီပါကုသိုလ်တွေနဲ့ဆက်တဲ့ဘာလဲကငါကုသိုလ်တွေရှိပါမဟုတ်ဘူးကွာရောက်ကုသိုလ်မက်ဆေ့ချ်တော့ဆက်တယ်ဘာလာဒီအမှုတွေကံကြီးတော်ကြီးကုသိုလ်တွေဆက်တာဒါကြောင့်မင်္ဂလာတော့မှာသာသီဝနာစဘာလာနဲ့သူ့မိုက်ကိုမမီဝဲမသိကြရှင်းတယ်မိမိကိုယ်နဲ့သူ့မိုက်မသိရေးကိုလည်းကောင်းပါလေပရမတ္တသစ္စာရှိတော့မှရှိတော့ပရမတ္တသစ္စာကြည့်ရင်တော့သူ့မိုက်ကျတော့ကိုယ်တို့လူနိုင်ကြသူ့မိုက်ပေါ့ဒါတော့ပရမတ္တကုသိုလ်တွေဆက်ပြီးတော့ပရမနာသစ္စာရှိတော့ရင်ခုနအရာတော်တည်းကိုလည်းပြောရင်အမှုသစ္စာ၁၂ပါးလောဘတဏ္ဍာမောဟပဲနော်အဲဒီ၁၂ပါးကုသတဏ္ဍာမှာရှိနေရင်သူရသောသိက္ခာတဲ့ဘုရားလူမိုက်လူသောသိက္ခာတဲ့ဘုရားနဲ့ဝါသူမိုက်ပြည့်ကြနော်ဒါဘုရှင်ပါဒါကြောင့်ဒီနေရာမှာဘာလာဆိုတာဒီအဲဒီဒုက္ခမှာအမှုသစ္စာ၁၂ပါးပဏိတဆိုတာဒီကုသစဉ်၂၂ပါးဒါနဲ့ဒီမှာဆိုင်တာပဏိတဆိုင်တာပဲဒီကုသ၂၂ပါးဆိုတာခုနပြောပြီးမာဟုရှိပါမဟေဘုကုသကုပါရောဂဉာဏ်မသိပြီပါအဲ့ဒီဟာကိုရှိတာကိုအဲ့ဒီစိတ်ကြီးရှိနေတာကိုတဏှိတာလို့ခေါ်တယ်။ဒါဖြစ်ရင်မဟာကုသတဲ့ရှစ်ပါးမှာအပိဓမ္မာတဲ့နာဘူးညာသိမှာပေါ့ဒီသုတေနိုင်အောင်ပြီးတော့ညာနာတမယုလေးပါပါတယ်ညာနာဝိသေယမူပါပါတယ်။ဒီတော့တစ်ချမ်းအသင်္ကာရီကလေးပါသင်္ကာရီကလေးသမုဒ္ဒလေးပါဥပဒါလေးဒါတော့ပြောချင်တာကညာနာတမယုလေးပါကလည်းမဟာကုသတဲ့မှာပါတယ်။ပါတဲ့နာကျတော့ညာနာတမယုလေးပါပါတယ်ညာနာဝိသေယလေးပါတယ်။ဝိသေယတာမရှင်းဘူး။လူလူခုလုံးဉာဏ်မပါဘူးပေါ့ဗျာ။အမကလေးတူကအလူဒါနာလုပ်မယ်။ဒီတိုင်းလူလိုက်တာပဲ။တိုးတော့ကံကံကြီးကိုယုံကြည်တာလို့ဘုံတော်ကြီးပြီပေါ့ဗျာ။အဲ့ဒါဉာဏ်ဝိသုဒ္ဓိလို့ပါတယ်။ဒီကြီးကတော့သိရပါတော့တယ်။အဲ့လိုဉာဏ်ဝိသုဒ္ဓိကုသိုလ်ကြီးပါနေတာကိုလည်းပဲပန္နိတာလို့ခေါ်ကြတာ။သူရှင်းကနော်။နောက်တက်လာပြီမဟာကုသိုလ်လည်းဇံပဲ။ဇံနေပေါ့။ဇမလို့ပေါ့ပရမဂန္ဓိရတဲ့တည်း။အဲ့ဒီဇံကုသိုလ်တွေဟာလည်းပဲခုနပန္နိတာလည်းပါပါတယ်။ပါရင်ကကြတော့ခုနပြောတဲ့လောကီကုသိုလ်ဈာန်ပါတယ်ကာမဝဇ္ဇကုသိုလ်ရှိပါဒီဘက်ကဈာန်ပေါ့နော်ဈာန်ပင်ကို၉ပါးပေါ့မဲခု၉ပါးအလုံးပါ၃၁ပုံထဲမှာပဲရှိ၃၁ပုံထဲမှာရှိနေတဲ့များဟာဝိသေယထဲမှာရှိတယ်အမှန်၃၁ပုံထဲကတဏှာရဲ့လက်ချက်ရှိနေတဲ့ကကြတော့သူကဝိမုတ္တနဲ့ကြည့်ကြမဟုတ်ဘူးဝိတ္တနဲ့ကြည့်ကြဆက်လောကီကုသိုလ်ကြီးဖြစ်တယ်လောကုတ္တရာကုသိုလ်ဖြစ်တယ်မဲ၄ပါးကမှဝိမုတ္တနဲ့ကြည့်ကြဆက်သွားတော့ဒါပေမဲ့သူကလုံးတော့ကြည့်ဖြစ်တယ်အဲ့မှာဘုရားလည်းပါတယ်ညာနာတမယုပါတယ်ဘုရားပါတယ်မဟာဘုရားပါတယ်ဘုရားပါတယ်ဒါကြောင့်ပဏိတကိုဒီလိုတေဘုကောက်တာတော့ဘာသူကအဲ့လိုရောပြီးပြီးတော့ရာကျင်ဘုရားဝိမုတ္တနဲ့တိတ္တဓာတာကတော့ရှင်းတယ်သူကဘုရားရဲ့ကိုမှီပြဲလို့တော့အရိယာတွေမှာလုံးတဲ့နဲ့လုံးနိုင်ကြတာဒီပေါ်တော့အရိယာနဲ့ဘုရားရှင်တွေကမတူဘူးပွာချိုင်းအဲ့အခုလူလုံးတာတော့မှကျုံလုံးထက်ပြောမှာဒီခုလုံးတာတော့မှသူတို့ကပြောတဲ့သစ္စာသိတဲ့လူကလူနဲ့ဝိဇ္ဇာဥသိတဲ့သစ္စာမသိဘဲနဲ့လူတဲ့လူကအဝိဇ္ဇာဥသိတဲ့ဒီလိုပြောဒါကြောင့်လူရင်ဖြစ်တဲ့တင်မျိုးလူရမယ်ခရဝေရတင်မျိုးလူရမယ်ဝိပဿနာတင်မျိုးလူရမယ်အဲ့ဒါကမြတ်တဲ့ဒါကပဋိစ္စဒါနဖြစ်တယ်လို့အရှုပြောအောင်ပြောမယ်ဒါပေမဲ့ကျွန်တော်တို့ကစစ်သိကြည့်ရမှာကနှလုံးသွင်းကြည့်ရမှာအရိယာနဲ့ဘုရားနေရာမတူဘူးအရိယာတို့ရဲ့ဝိပဿနာကဥဒိယဗေဒဉာဏ်နဲ့စတကယ်မဲ့ပုံရထားပြီးတဲ့သောတာပန်တရားရဟန္တာကတော့ပြီးတော့လုံမယ်ဆိုရင်ဥပယဗျာဉာဏ်နဲ့ကောက်ချက်ကလေးကောက်တတ်တာဘုလူတင်တို့ရဲ့ဝိပဿနာကပြန်ကောက်မယ်ယူမယ်ဆိုရင်ပေါ့ပုံဝင်သားဉာဏ်တို့ကပြန်ကောက်မယ်ဆိုရင်တဘာဝလက္ခဏာကိုဖြစ်တဲ့နာမရူပပြည့်စုံတဲ့ဉာဏ်ကိုပြန်စားမတူဘူးနှလုံးသွင်းဖို့ဒါကြောင့်ဘုလူတင်ဒီဥပုကိုခရဝရတင်လူအဲ့ဒါဖြစ်ပြတင်ပြီးလူဝိပဿနာလုပ်ပြီးလူတွေသူအတင်းအာယုံပြုရင်ဥပယဗျာဉာဏ်ကိုပြုနိုင်ခရဝရမရောက်ဘူးနာမရူပပြည့်စုံတာကိုဝန်လုံးနေရအတေးအာယုံပြုပဲနဲ့ဝိပဿနာအတူပဲဘုရားတရားအကြောင်းပေါ်ပြီးတဲ့အဲ့ဒါဒီနိုင်ရှင်ရမှာပေါ့နော်ဒါကြောင့်ခုနကဟိုပြောတဲ့ပဏိတနဲ့ဟိုပဏိတဒါနနဲ့ဝိမုတ္တနိတိဒါနမှာဒီလိုချုပ်နော်ဘ
ဝိဝတ္တနိတိတဒါနာကအရာကျင်းတယ်ပဏိတဒါနာကအရာကျဲတယ်ကျဲတဲ့ခါကျတော့ပဏိတဒါနာဖြစ်တိုင်းဝိဝတ္တနိတိတဒါနာဖြစ်တယ်ဝိဝတ္တနိတိတဒါနာဖြစ်ရင်တော့ပဏိတဒါနာဖြစ်လို့ရအရာကျင်းတယ်ဖြစ်တယ်ပေါ့သတိနဲ့ပြင်တာသတိဆိုတာဒီအရာကျဲသတိဒီသောဘနာစိတ်တည်းဖြစ်တဲ့အတွက်သောဘနာစိတ်59ပါးနဲ့ဆက်ဒါနဲ့ဆက်မယ်။ပညာသည်အရာကျင်းတယ်။ပညာသည်ပြင်းရင်တည်းစိတ်တည်းကြီး59ပါးသောစိတ်နဲ့ဆက်။ပြင်းရင်တည်းစိတ်တည်းကြီး59ပါးသောစိတ်နဲ့ဆက်နဲ့သတိစိတ်တည်းကြီး59ပါးသောစိတ်နဲ့ဆက်နဲ့အတွက်အရာကျင်း။ဒါကြောင့်ပညာဖြစ်ပြီလို့ဆိုရင်အရာကျင်းတာ။ပညာဖြစ်ပြီလို့ဆိုရင်သတိကပါလေ။ဒါကျင်းတော့။သတိဖြစ်တိုင်းပညာပါဘူး။ဆိုတာညာနာဝိပယုကုလို့ပြောတာလေဒီချက်ရှင်းအောင်ပြောမယ်ဆိုတော့ကျွန်တော်ကတောင်းလို့မှနေတောင်းလို့မှနေတဲ့အတွက်ကျွန်တော်ကိုရန်ကုန်သားလို့ပြောပြဒါပေမဲ့ညာချင်းတော့ဒါပေမဲ့ရန်ကုန်သားတိုင်းကတောင်းလို့ရဘူးကျွန်တော်မျိုးတောင်းလို့လို့လာတယ်ကိုကအရာကျေတာဘူးရန်ကုန်သားလို့ပြောရင်ညာချင်းပါတယ်တောင်းလို့သားလို့ပြောသုံးဖို့တောင်းလို့သားလို့ပြောညာချင်းပါတယ်အဲ့တော့အရာချင်းတော့ဒီလိုတော့ကရင်ညာချင်းတဲ့တော့ပါပြီဆိုနေပြလာလိုက်ဒီမှာကပဏိတဒါနလို့ပြောတိုင်းဝိဝတ္တလေးပြတတ်တာဖြစ်နိုင်ဘူး။ဘာကြောင့်လဲ။မာကုလို့ရှိပါ။ဟိုမဲဘုရားဆိုတာကိုရှင်ရဲ့မှာနည်းနေတဲ့အဖြစ်နေတယ်။ဒါပေမဲ့ဒီဘက်ကဝိဝတ္တလေးပြတဒါနကိုဖြစ်ဖြစ်မှမဖြစ်ပြီးဆိုရင်ပဏိတဒါနဟုတ်ပါဘူး။အဲ့လိုမျိုးပုံပေါ်တတ်တဲ့နိုင်ရှင်ပြီးတော့ဖြစ်ကြမှာ။ဟုတ်ကဲ့ပါ။အခုလောက်ဆိုလို့ရှိရင်ဒါမျိုးမင်းညတ်ထားတဲ့မင်းကိုရှင်နေအနေနဲ့လည်းကျင်းတတ်လိမ့်မယ်လို့ယူကြည့်ပါရစေ။အခုလိုမျိုးတမျိုးဒီဒီလိုမျိုးလိုးလိုးနေလို့လည်းပေါ့နော်။ဒါပြည့်စုံမှုဖြစ်ကြပေးသွားတယ်။ကျေးဇူးတင်ပါတယ်။ကျေးဇူးအထူးပဲတင်ပါတယ်ဆရာ။ဟုတ်ကဲ့ကျွန်တော်လည်းကြည့်ကြည့်ပါ